ဆောဆောစီရမ်းမယ်ဆောရှုပ်တယ်အမလို့အမပြည့်စိတ်လေးရဲ့လို့ပြည့်စိတ်လေးရောက်လာချာနေလားစိတ်ရတယ်ခွေးစိတ်လိုပြောင်းလိုက်ကြောင်စိတ်လိုပြောင်းလိုက်နဲ့ပြောင်းနေရဖြစ်ချင်းလည်းပြောတော့ပြောပြီးတော့စီဗီမှာလာပြရှင်းလာလို့ပြောရအောင်ရှိတယ်ထွက်တော့မှာထွက်နိုင်ထွက်တော့မှာကိုခံစားရတာကိုပဲသိမှာလေမပြောရှင်တော့မဖြေရှင်းချင်တော့ဖြေရှင်းချင်ရဖြေရှင်းရတာကြီးများတော့မဖြေရှင်းချင်တော့လောက်ဘူးနောက်လာပြီးဝင်တစ်လုံးလုံးပြီးဝင်နားပြင်မယ်နားပြင်မှာငိုလို့ကုန်လို့တော့နားထိုင်ကြည့်နေရပါဟာဒါပြီးစိတ်တူပြမယ်ခလေးကလာပင်ဟောရင်းချက်တင်လောင်းရင်းချက်ပြီးဖျားရှင်နေငါရတော့တွားငါမမြင်တော့ဘူးဟာမောစိတ်ထဲမှာလိုရအောင်ချက်ပေါက်မှာလိုက်ပြီးဖြည့်ရှင်းလိုက်မယ်ကွာချက်ပေါက်မှာတွားပြီးဖြည့်ရှင်းလိုက်ဖြည့်ရှင်းရင်ထားလိုက်မယ်ဖြည့်ရှင်းရင်ဖြည့်ရှင်းလိုက်မယ်ဟုတ်စိတ်ရှုံးလို့လေလူတွေကဘာမှမသိ